အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ YouTube channel အနေနဲ့ပြီးတော့အားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီဗီဒီယိုမှာပြုတ်ပြသွားခြင်းတဲ့အကြောင်းအရာကတော့အကြောင်းအမျိုးမျိုးကြောင့်ကိုယ့်ရဲ့ Facebook အကောင့်ကိုဘယ်သူမှ share လို့မရအောင်ဘယ်သူမှလာပြီးတော့ဆက်သွယ်လို့မရအောင်ဘယ်လိုမျိုးယာယီဖြတ်ထားလို့ရမလဲဆိုတဲ့အကြောင်းနဲ့အကြောင်းမျိုးမျိုးကြောင့်ကိုယ့်ရဲ့ Facebook အကောင့်ကိုအပီးတန်ဖြတ်ခြင်းတဲ့ခါကျရင်ဘယ်လိုမျိုးဖြတ်လို့ရမလဲဆိုတဲ့အကြောင်းကိုပြောပြသွားမှာဖြစ်ပါတယ်ပထမဆုံးအနေနဲ့ Facebook တွေကိုဝင်လိုက်ပါမယ် Facebook တွေကိုဝင်ပြီးတာနဲ့ညာတောင်းကအဆက်တုံးဆက်ကိုထောက်လိုက်ပါပြီးတော့ဒီထဲမှာပါတဲ့ setting တွေကိုဝင်လိုက်ပါပြီးတော့နဲ့အပေါ်ဆုံးမှာပါတဲ့ personal detail ကိုထောက်ပြရမှာဖြစ်ပါတယ်အကောင့် setting တွေက personal detail ကိုထပ်ပြီးတော့ထောက်လိုက်ပါမယ်ပြီးတော့နဲ့အောက်ကအကောင့် ownership and control ဆိုတော့ထောက်ပြရမှာဖြစ်ပါတယ်ဒါလေးကိုထောက်ပြလိုက်ပါမယ်ပြီးတော့နဲ့အောက်ဆုံးမှာပါတဲ့ deletion or deletion ဆိုတာကိုထောက်ပြရမှာဖြစ်ပါတယ်ပြီးတော့နဲ့ကျွန်တော်တို့ရဲ့အကောင့်ကိုထောက်ပြရမှာဖြစ်ပါတယ်ဒီမှာကျွန်တော်တို့ကကိုယ့်ရဲ့အကောင့်ကို temporary ယာယီခဏဖြတ်ထားခြင်းနဲ့ဆိုရင်အပေါ်ကဟာကိုရွေးပေးရမှာဖြစ်ပြီးတော့တကယ်လို့ကိုယ့်ရဲ့အကောင့်ကိုအပြီးတန်ဖြတ်ခြင်းနဲ့ဆိုရင်တော့အောက်ကဟာကိုရွေးပေးရမှာဖြစ်ပါတယ် temporary ဖြတ်နည်းကိုလုပ်ပြသွားမှာဖြစ်ပါတယ်ဒါလေးကိုရွေးလိုက်ပါမယ်ပြီးတော့နဲ့ continue ကိုထောက်လိုက်ပါမယ်ဒီမှာကိုယ့်ရဲ့ password ကိုရိုက်ထည့်ပေးရမှာဖြစ်ပါတယ်ပြီးတော့နဲ့ဒါလေးကိုထောက်လိုက်ပါမယ်ယာယီခဏပိတ်ထားမှာဖြစ်တဲ့အတွက်အပေါ်ဆုံးကဟာကိုရွေးပေးရမှာဖြစ်ပါတယ်ပြီးတော့နဲ့ continue ကိုထောက်လိုက်ပါမယ်ဒီမှာဆိုရင်ကိုယ့်ရဲ့ Facebook အကောင့်ကိုဘယ်နဲ့ပိတ်ထားမှာလဲပိတ်ထားလို့ရပါတယ်ပြီးတော့ကျွန်တော်တို့ကရက်သတ်မှတ်ထားပဲနဲ့အဲ့ဒီမတိုင်ခင်ပါလဲကိုယ့်ရဲ့အကောင့်တွေကိုအချိန်မရွေးပြန်ပြီးတော့ဝင်လို့ရပါတယ် one day ကိုရွေးလိုက်ပါမယ်ပြီးတော့နဲ့ဒါလေးကို dan ကိုထောက်လိုက်ပါမယ်ပြီးတော့နဲ့အောက်မှာပါတဲ့ continue ကိုထောက်လိုက်ပါမယ်တကယ်လို့ကိုယ့်ရဲ့ Facebook account တစ်ခုတည်းကိုပဲ delete လုပ်လေရတယ်ဒါမှမဟုတ်ကိုယ့်ရဲ့ Messenger ကိုပါတစ်ခါနဲ့ delete လုပ်ချင်တယ်ဆိုရင်ဒီမှာ Messenger ကိုလာပြီးတော့ရွေးပေးရမှာဖြစ်ပါတယ်တကယ်လို့ကိုယ့်ရဲ့ Facebook account တွေကိုဝင်လာတဲ့ notification ကိုမြင်ချင်တယ်ဆိုရင်တော့အောက်မှာပါတဲ့ဒါလေးကိုအမှန်ချက်ဖြုတ်ပေးရမှာဖြစ်ပြီးတော့မမြင်ချင်ဘူးဆိုရင်တော့ဒါလေးကိုအမှန်ချက်ပေးရမှာဖြစ်ပါတယ်ပြီးတော့နဲ့ဒီမှာ delete မဲ့အကောင့်ဆိုတော့ရွေးပေးရမှာဖြစ်ပါတယ်ဒါလေးကိုထောက်လိုက်ပါမယ်ဒီမှာထပ်သွားပါပြီ okay ကိုထောက်လိုက်ပါမယ်ကျွန်တော်တို့ delete လုပ်ပြီးတော့ပါပြီဒါမဲ့ကိုယ့်ရဲ့အကောင့်တွေကိုပြန်ပြီးတော့ဝင်ချင်တယ်ဆိုရင် delete လုပ်တာမှားသွားတယ်ပြန်ဝင်ချင်တယ်ဆိုရင်လည်းရတယ်ဒါက temporary delete လုပ်တာဖြစ်တဲ့အတွက်အချိန်မရွေးပြန်ပြီးတော့ဝင်လို့ရပါတယ်ကျွန်တော်ဝင်ပြသွားပါမယ်ဒီမှာဝင်လိုက်ပါမယ်အပြီးတန်ဖြတ်ထားတာဆိုရင်တော့ခုလိုမျိုးပြန်ဝင်တဲ့အခါကျရင်ဝင်လို့မရတော့ပါဘူးကျွန်တော်ရဲ့ဗီဒီယိုကိုအဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ YouTube channel ကိုလည်း like and subscribe လုပ်ပေးသွားဖို့မမေ့ပါနဲ့ဗျာ